မင်္ဂလာပါခင်ဗျာမင်္ဂလာပါသတင်းစာချန်နယ်တွေတွေကနေပြီးတော့ကျွန်တော်တို့လက်လန်းပြီးတဲ့လောက်ထုတ်နှုတ်ဖတ်ကြားတင်ဆက်ပေးနေတဲ့အစီအစဉ်ပထမပိုင်းဖြစ်ပါတယ်ဒီကနေ့မှာတော့ကိုရွှေအောင်နဲ့ကျွန်တော်နေစုံနိုင်ကတွဲဖက်ဖတ်ကြားတင်ဆက်ပေးမှာဖြစ်ပါတယ်ပထမဆုံးကတော့သတင်းစာချန်နယ်တွေရဲ့မျက်နှာဘုံပေါ်ကသတင်းကောင်းစင်တွေကိုဖတ်ကြားပေးမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့ထွက်လာတဲ့ကျွန်တော်နေစဉ်တို့သတင်းသားတော်တော်များများကတော့မနေ့ကတနေ့ကပြတ်သွားတဲ့စစ်တွေပြိပခါပေါ့ဟုတ်ပါတယ်ဒီသတင်းလေးနဲ့သတင်းတပ်ပုံတွေများပါတယ်ဟုတ်ကဲ့ The Voice မှာဆိုလို့ရှိရင်စစ်တွေပြိပခါညမထွက်ရမင်းထုတ် NGO ဝန်ထမ်းများကိုရန်ကုန်သို့ရေးပေါ်ပြန်ဖို့ဟုတ်ကဲ့ဆိုပြီးတော့အဲ့မှာဖြစ်ပြက်စည်းတွေကိုရဲတွေကြီးရှုနေတဲ့ပုံတွေနဲ့ပေါ့ဗျာသတင်းတပ်ပုံတွေပေါ့ဒါစီရဲ့နော်ဟုတ်ကဲ့ဒီပြိပခါဒါစီနဲ့ကျွန်တော်တို့ကလေးတူသုံးသွားရတယ်ကြားတယ်အဲ့ဒါလည်းဖြစ်ပါတယ်နော်ဟုတ်နောက်ကျွန်တော်တို့မနေ့ကတက်မတော်နေ့ဆိုတော့ဒီနေ့ထွက်လာတဲ့သတင်းစာတွေမှာဒီတက်မတော်နေ့နဲ့သက်ဆိုင်တဲ့သတင်းတွေလည်းတီးတီးပေါ်ပြရေးတာပေါ်ပြကြတယ်။ပြည်မမမာဆိုဖွဲ့သီးဖို့ကိုကာကွယ်ဖို့တက်မတော်မှာတာဝန်ရှိပြီးမိသူအတွက်မှရေးချက်ရှိရှိရေးသွဲထားခြင်းမဟုတ်တက်မတော်နေ့မှာကာချုပ်ပြောပေါ့လေ။ဒါဒါမျိုးလေးတွေပါပါတယ်ဗျ။ဟုတ်ကဲ့။လွှတ်တော်မှာလည်းကျွန်တော်သမရမေကွန်းပြောသေးရအောင်။ဟုတ်ကဲ့ဗျ။ဆိုတော့ကျွန်တော်ဒီမိုကရေစီ2 days မှာဆိုရင်သမရကြီး3 days ပြည့်မေကွန်းနဲ့69 days မြောက်တက်မတော်နေ့ကာကွယ်ဦးစီးချုပ်မေကွန်းတို့ကိုချေရကောက်ကြည့်ခြင်းသုံးသက်ချက်တွေသုံးသက်ချက်တွေလာတယ်အဲ့မှာပဲသူကထုတ်နှုတ်ထားတာကတော့သမရနဲ့ကကွေဦးစီးချုပ်တို့ရဲ့မိကွန်းတွေကအကောင့်ဘက်ကိုဥတီစေပါတယ်ဒါပေမဲ့လက်တွေဆောင်ရွက်ဖို့လိုနေတယ်ဒါလေးကတော့ဗျာထောက်ပြကြတာပေါ့ဟုတ်ပါတယ်ဗျာအများကြီးပါပဲထောက်ပြတာတွေကတော့ဟုတ်ကဲ့ကျွန်တော်အခုဒီစဖတ်ပြခြင်းနဲ့ဒီ voice မှာဆိုလဲဒါပါပဲဟုတ်ကဲ့သမရရဲ့မိကွန်းပေါ်မှာသူတို့သုံးသက်ထားတာပေါ့နော်အိဒါအာပေါ့ပြည်သူဆိုရဆိုဒီမှာဆိုပြီးသူကနာမည်ပေးထားပါတယ်ဗျာဟုတ်ကဲ့အဲ့တော့သူကတက်တန်းသုံးနဲ့ထန်းဆောင်ပြီးတဲ့အထိမ့်မှန်နေတဲ့ပြည်တော်တို့လွှတ်တော်မှာမလ26ရက်နေ့ကနိုင်ငံတော်သမ္မတဦးသိန်းစိန်ကမိကုံးပြောကြားခဲ့ပါတယ်တဲ့အဲ့ဒီမိကုံးမှာ၎င်းတာဝန်ယူခဲ့တဲ့သုံးနဲ့တက်တန်းတွင်ဆိုရအဖွဲ့ကဆောင်ရွက်နေတဲ့နိုင်ငံရေးစီးပွားရေးလူမှုရေးငြိမ်းချမ်းရေးလုပ်ငန်းတွေနဲ့အောင်မြင်မှုတွေကိုအဓိကဆောင်ပေးပြောကြားခဲ့ပါတယ်ဟုတ်ကဲ့ဆိုတော့နောက်သူစိတ်အရာပုံမှန်အဖြစ်နဲ့သမ္မတတာဝန်ယူထားသူတဦးဖြစ်မနေပြောကြားလို့ရှိတဲ့ခြားမိကုံးတွေနဲ့များစွာကွာခြားမှုမရှိလာပဲကောင်းကောင်းဆောင်သောဆူရဖွဲ့အောင်မြင်မှုစွမ်းဆောင်မှုများကိုအသာပေးပြောဆိုသွားခြင်းဖြစ်ပါလေဆိုပြီးတော့သူကသမရကိုသူသုံးတတ်တယ်ဗျဟုတ်ကဲ့အဲဒီလည်းပါပါတယ်ဒါကပါလဲဆိုတော့လက်ရှိသမရတဦးအနေနဲ့ပေါ့နော်သူကယူသားမှုစည်ရင်သဘောထားနူးညံ့တိမ်မွေးမှုစိတ်ကောင်းနှလုံးကောင်းရှိမှုအားတက်ရှင်လန်းမွေးရမိကုံးများပေါ်ပြောစရာမရှိတော့လေဒီတော်သူတိုင်းရင်းသားပြည်သူများပေါ်ဆူရဖွဲ့တစ်ခုလုံးရဲ့ခင်စနေဟောင်းကစွဲထင်ခဲ့တဲ့သဘောထားတွေလုံးညွန်ရေးကိုအဓိကထားတဲ့စင်သာရှုမြင်ပုံအနေနဲ့ရေးဆွဲတဲ့ဥပဒေတွေနဲ့သမရမိကုံးနေစီမံချက်စီမံကိန်းတွေကိုအကောင့်ထဲပေါ်မှုတွေမှာတော့များစွာမိကုံးထုတ်เสียရှိပါတယ်ဟုတ်ကဲ့တော့မိကုံးထုတ်ပါတယ်ဗျအဲ့တော့ဒီသမရအနေနဲ့အားနည်းချက်ချွင်းချက်တွေရှိလို့ရှင်တဲ့အပြုသဘောနဲ့ဝေဖန်ထောက်ပြအကြံပြုကြဖို့လည်းဖိတ်ခေါ်ခြင်းအဲ့ဒီအားနည်းချွင်းချက်တွေကိုလည်းမေတ္တာရှိထားခွင့်လွတ်နားလည်ပေးကြရန်မေတ္တာရခန့်တဲ့အဓိပ္ပာယ်ရတဲ့ဇကားတွေကိုလည်းမိကုံးမှလေးနဲ့ထည့်သွင်းပြောဆိုရန်တာဝန်ရှိပါတယ်ဆိုပြီးတော့နောက်ဆုံးတော့ပြည်သူ့အစင်ခန္ဓာပေါ့နော်တော်တော်လေးသွားပြီးတော့တမရကဒီမိကုံးသွားဖတ်တယ်ဆိုတော့ပြည်သူ့အစင်ခန္ဓာပေါ့ပြည်သူ့အစင်ခန္ဓာတော့သူ3 days ပြည့်မှာဒါပါပဲအဲ့တော့သူကအဓိကထောက်ပြသွားတော့ပြည်သူ့အစင်ခန္ဓာတဲ့အခါအာတာချက်တွေကိုသာမကပါဘူးအာနယ်ချက်ရှိတာတွေကိုလည်းဝန်ခံပြီးတော့အာတာချက်တွေကိုပို့ပြီးကောက်မှုပြည်သူတရားလုံးကဝိုင်းဝန်းကူညီဖို့တဲ့အာနယ်ချက်တွေရှိပါကလည်းခွင့်လွှတ်တီးခံပေးကြဖို့ဝိုင်းဝန်းတက်မှတ်ပေးကြဖို့မြစ်တရားခန္ဓာစကားပြောဆိုတဲ့အကြောင်းထောက်ပြလို့ရင်ဖြစ်ပါတယ်ဒါပဲဗျသူကကောင်းနေပြီလေတိတ်ပြောနေပေါ့ဗျာအားနဲ့ချက်လည်းပြောပါပေါ့ဆိုတဲ့ဘောပါအားနဲ့ချက်တွေမိမိတို့ကျွန်တော်ကြတိုင်းမှာမိမိတို့လက်ထက်မှာဘယ်အရာတွေတော့ဟုတ်ကျွန်တော်တို့လိုအပ်နေသေးတာရှိတယ်ပါညာဆိုတဲ့အတန်လေးကြားချင်မှရပါတယ်ဟုတ်ပါတယ်တချို့တော်တော်များဝေဖန်ကြံပြမှုတွေကဟုတ်ကဲ့ဆိုတော့မြစီမနေစဉ်သတင်းစာမှာအပြစ်ရရေးထက်နိုင်ငံရေးဆွေးနွေးပွဲများဦးစားပေးပါကလက်နက်ကင်ပြိပက္ခတို့ဦးတည်နိုင်ဟုကာချုပ်သတိပေးတဲ့ဆိုတော့ဒါလေးကလည်းဟုတ်ကဲ့ကျွန်တော်တို့သတိပြုကျွန်တော်တို့ဆရာဖြစ်ပါတယ်ဆိုတော့အဲ့ဒီအပေါ်မှာပြန်ပြီးတော့ကျွန်တော်တို့မျက်နှာဖုံးကျွန်တော်တို့သတင်းပေါ့နော်ဟုတ်ကဲ့ဒါဝင်းပူပူလက်ကနေပြီးတော့ပြည်ရင်းချင်းချင်းဖော်ဆောင်ရာတွင်ပြစ်ခတ်တိုက်ခိုက်မှုရက်စဲရေကိုဥစွာမဆောင်ရွက်ဖဲနိုင်ငံရေးဆွေးနွေးပွဲများဆောင်ရွက်နေလေသဘောထားမတိုက်ဆိုင်မှုများကြောင့်မလိုအပ်ဖဲအချိန်ကြန့်ကြာနိုင်တယ်လို့ရရှိထားသည့်ညှိနှိုင်းသဘောတူညီမှုများပါပြက်ပြဲသွားနိုင်ပြီးလက်နက်ကိုင်ပြိပခါများသို့ပြန်လည်ဥတီသွားနိုင်တယ်ကိုသတိထားရမည်တမတော်ကာကွယ်ဦးစီးချုပ်ဘုရားမူကြီးမင်းအောင်လိုင်းကမတ်လ28ရက်နေ့တွင်ပြောကြားလိုက်ရဲ့ဆိုတော့သူကတော့အပြစ်ကိုအရင်ရက်စေချင်တာပေါ့အပြစ်တွေရက်ပြီးမှဆွေးနွေးဆိုတဲ့သဘောဖြစ်ပြန်ဟုတ်ကဲ့ပုံမှန်တော့ဆွေးနွေးနေကြတာဟုတ်ကဲ့အဲ့တော့ဒါကျွန်တော်တို့လက်နက်ကင်ပြိပက္ခတွေခြုံငင်းမှုဆိုရင်ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေအတိုင်းမစစ်စင်လိုက်နာဆောင်ရွက်သွားဖို့လိုအပ်တယ်လို့အရေးကြီးဆုံးအချက်ကတော့ပြစ်ခတ်တိုက်ခိုက်မှုရက်စေပဲဖြစ်တယ်လို့ဘုရားမူကြီးမင်းအောင်လိုင်းကဆိုတယ်ဟုတ်ကဲ့ဗျဒါသူ့ဘက်ကနေပြီးတော့ပြောတဲ့အထက်မှာပြည့်ရရေးကို
ปรมาทุนพี่อดุลชิดาบ่เนี่ยตายเด็ดบูราบ่เนี่ยตายเด็ดบูราบ่เนาะไอ้เรื่องการในงานเราตั้มระเนาะตั้มระอุตัยสิงห์อะไรเมื่อไหร่เนี่ยเช้าเย่เด็ดพี่อดุลหลุดมาฮอบยอเกเรไม่กูมามาจากยังใช่ไหมแต่ในงานเราอภิเษกยาเสพติดบ่ดูเล่มยี่ทุ่งจับบ่ที่อาศัยอันเนี่ยเล่นกันแต่ยังน่ากังวลอยู่จ้าตั้มบ่ตุนี่เจริญยาสีทาวิพเช่บาร์เลยเมมีดีตามันยังใช่มุเนะจูเซอันเนี่ยมุยสิวายังเว็บมุรีเป็นสายบิวมุรีลูกงูมุรีพี่บ่นี่เสพพี่บาร์เลยลุงเอชูอนาคตเปลี่ยนดีเซ็ปเช่ไปเลยที่กันดีใช่ไหมยิ่งใช่อยู่อันมันเกี่ยย่าอยู่ในเมื่อกางตรงเชิงกูจะนรู้ยาวสินี่บ่าวีอนาคตมีเสด็จเรื่อยเอเจนต์ที่นี่มีเรื่องเจ็บปีว่าเลยลุงเอ็มวิ่งจริงแต่กูผู้บ่าวพอส่งจับบุได้ดงอับบาร์เลยถ้าดูว่าจะนรู้หลุดออกเลยมาโอเคถ้าดูว่าดูว่าเลยดีบ่เลยพี่อดว่าเลยบ่จะนรู้มีเรื่องเจ็บดีเนี่ยอาการเนี่ยบ่ยาสักเล่นนี่พี่อดบ่โอเคผมมาจะเราจะนรู้ถ้าเวอุซีจูการเราคุณอาพี่อดเลยบ่ได้ทันตัวเราตัวเราบ่โอเคไอ้တော့ဒီအပေါ်မှာလဲဒီငိမ့်ဆိုင်ဖော်ဆောင်မှုတွေအပေါ်ဆိုတော့ခုနကကျွန်တော်တို့ကာကွယ်ဥစုကြီးပြောစကားအပေါ်ဟုတ်ကဲ့ကရင်ပြည်သူပါတီမှတွဲပဲအတွင်းရမှုဘုံမူကြီးစောလွင်ကအပြစ်ခတ်ရစေးနဲ့နိုင်ငံရေးဆွေးနွေးပွဲတွေကိုတီးခြားမလုပ်စေချင်အောင်တုံ့သက်ပြောဆိုပါတယ်သူကတော့အပြစ်ခတ်ရစေးရေးအရင်လုပ်တယ်ဆိုရင်လဲနိုင်ငံရေးပြဿနာကိုဘယ်လိုဖြေရှင်းမလဲဘယ်ချိန်မှာဖြေရှင်းမယ်ဆိုတာကိုထည့်တင်တယ်ဟုတ်ကဲ့ရခိုင်မျိုးသားပါတီကောင်းဆောင်ဦးရေးတောင်ကတော့အပြစ်ခတ်ရစေးရေးလုပ်တယ်ဆိုရင်တဲ့နိုင်ငံရေးရသဘောတူညီချက်တွေထည့်သွင်းเนาะထည့်သွင်းရမှာเนาะကြိုတင်ညှိနှိုင်းချက်များထည့်သွင်းမှာဆိုလို့ရှိရင်ပိုကောင်းမယ်အပြစ်ရပ်ပြီး3လလောက်ဆိုနိုင်ငံရေးဆွေးနွေးပွဲစလို့တင့်တော်မယ်ထင်ပါတယ်ဟုတ်ကဲ့ဆိုတော့ဒါကာကွယ်ရေးဦးစီးချုပ်ပြောကြားချက်တွေအပေါ်မှာเนาะကျွန်တော်တို့ဟိုဟာလက်နက်ကင်ဖွဲ့စည်းတွေနဲ့အခြားเนาะပါတီတွေရဲ့ခေါင်းဆောင်တွေလည်းပြောကြသလိုသူကတော့ဒီထဲမှာကျွန်တော်တို့သမရမေကွန်းကိုလည်းထည့်ပြီးတော့ငင်းချိုင်းနဲ့ဒီခါရစေးနဲ့ဟုတ်ကဲ့ဒါတွေကိုကျွန်တော်တို့ရှင်ပြီးတော့လည်းရေးသားထားတဲ့တရင်ဖြစ်ပါတယ်ဟုတ်ကဲ့အဲဒီတော့ကျွန်တော်တို့ဒီနေ့က28ရက်29 30ဆိုရင်သကောင်စရင်ကိစ္စလည်းလာပါပြီဟုတ်ကဲ့ဧပြီလ10ရက်ထိဆိုတော့ဒီမှာလည်းကျွန်တော်စံတော်ချိန်တွေကကာတွန်းကျွန်တော်တို့စောနိုင်ထူရဲ့ကာတွန်းကတော့တယောက်ကနေပြီးတော့ကျွန်တော်တို့တရင်စာဖိုင်နေပေါ့ဗျာဒီသကောင်စင်းကိစ္စပဲတော့ရည်ရွယ်ပြောတာပါမှန်မှန်မဖြစ်ရင်တဲ့ဥပဒေအရအရေးယူမယ်တဲ့အဲဆိုတော့ဒီဘက်ကဟေးတဲ့ဒီစကားကိုတို့ကပြောရမှာဟာအဲဆိုဒီမှာရေးထားတယ်အမှန်မပြောအပြောမှန်ဘာလို့တော့ဒီဘက်မှာတော့တိုင်းသူပြည်သားဘက်ကတော့ဗျာအမှန်ပဲပြောရမှာ哦သူတို့မှာအမှန်မပြောစရာဘာမှမရှိဘူးဆိုတော့သတင်းစာ channel တွေကနေကျွန်တော်တို့လက်လှမ်းမိသလောက်ထုတ်နှုတ်ဖတ်ကြားတင်ဆက်ပေးနေတဲ့အစီအစဉ်ပထမပိုင်းကတော့ဒီမှာရန်နာလိုက်ပါပြီကြည့်ရှုအားပေးကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ